ကျွန်တော်ရင်နဲ့ချစ်တဲ့အချက်ကိုတော့မမေရလို့မရပါဘူး။မမေလှုပ်ချင်တယ်လို့လှုပ်ပြ။ မ အေးစေတယ်မအောင်စော်ဘောတယ်ကော။ ဟိုတယောက်ကိုအလုပ်ကနားခံလာပြီ။ ကြားပြီလား။ ဟာလေ။ ကျမကဂယုမဆိုင်ခဲ့လို့ ရှင်းရဖောက်ပြန်ခဲ့တာ အဲ့လိုလား။ တော်ရယူပါရဲ့။ အဲ့ကြောင့်စစ်မပြောချင်တော့။ မင်းဘာလုပ်နေဆိုမင်းကိုမင်းအသိဆုံးဒီကိစ္စကြီးမှာပဲပြီးလိုက်ကြအောင်ရှင်းကိုရှင်းသက်ခဲ့ရင်ဒီလိုတွေတောင်ဖြစ်မလာဘူးကိုမားတယ်လို့အခုပြောနေပဲကွာကျမကစမအောင်နော်ရှင်းသိအောင်ပြောပြထားတာမင်းစိတ်ကြီးတယ်ဆိုတော့ကိုသိရဲ့ယူအခုလေကိုမားတယ်လို့တောင်းမှန်နေပြီလေကြည့်ပြောအောင်ယောက်ျားမားတဲ့မိန်းမလိုက်မအောင် အဲ့မင်းမကောင်းနေရလို့ရလားဟမ်မသိရင်မင်းကပဲအပြစ်လုံးဝမရှိတဲ့ပုံစံနဲ့ကွာမလေးရှင်းချက်မပြောင်းပြီးဆွဆွေးနေရလားအဲ့ဆိုဘာမှလည်းတတ်တယ်ပြလေမမလေဖြောင်းမယ်မင်းအောင်ကျင်တာကောင်နဲ့ဘာဖြစ်နေရလဲကိုသားရွယ်လုံးနဲ့မင်းကဘာဖြစ်နေရလဲဟမ်အဲ့တော့ဘာဖြစ်လဲမေးလိုက်လေ ไอ้กองเนี่ยเดี๋ยวเมย์เลยซะมาจม่าเลยพี่จริงเนี่ยเมย์เลยต่อจ้าบ่ารอเมย์ไม่รู้เปียวเนี่ยเอานะถ่องพี่ตะมิเสร็จเลยนี่หลูจีนี่กิจสาวนบานเนี่ยหลูเปียวหาเลยต่อคันแล้วเปลี่ยนไม่ต่ออูไอ้มาแล้วไม่หนีอูต่อมาตะมิคันแล้วเปลี่ยนก็มาเปียวเนี่ยต่อเฮ้ยคันแล้วเปลี่ยน เพ่มาบ่ตัวอูเฉะเลต้อถ่ายมะลุเชี่ยอ๋อจม่าอ๋อเมยอุมล่ะจม่าผีอ่ะไม่จ้าเยอุมล่ะไม่จ้าเยนอกเบรอมมาไม่มีเนี่ยရှင်းบะซะแต่ไอ้หลุเมยกูนี่หยอกล่ะมั้ยซื้อเปลี่ยนมีหมู่ชะล่ะ ဟုတ်တယ်ကိုကိုဖုန်းကခေါ်မရလို့အဲ့ဒါဆိုသူဘာကိုပဲလာခဲ့လိုက်မယ်။အော်ရရဲ့နာမခေါ်နဲ့ကိုကကိုလာခဲ့လိုက်မယ်။အေးမမကျွန်တော်ပြန်ပိုင်ပေးခဲ့တာ။
叫冬天不行。怕你嘞，别不生嘞，没事吧？妈个嘞，风光在干，不生了吧？好了，都话不生了吧？你阿嘞，阿拉说嘞，铺被修来了哇！走，再溜过。嘿，门笼内笼，嘿，门笼内笼，门修内笼，嘿，笼内笼，我来忙了。给着我，给着我。要嘞，你要多钱啊？不少。啊？阿斌嘛 ，F2 变没了。要阿彪拿他。那地方多样呢，不老样嘛。呀，哪公有啊？别没 iPhone 都变白了，阿谁公没变没都变白了。白，阿是不是很硬抢了？别看别拿走了。呀，灭了。有帮助吗？姑娘，别啊，接住那个。下来，别个别多弄了，我来帮别。哎，在哪里？以前门里吊灯变多了，看见没？好，给啥西路出来个呀？这路嘞，偏里没天路。俺们去鸡毛么搞呢？这要咱们对，难道碰到霸王吗？秋高呢呀，比今年远了么？喏，六百年飞的，老多是地差不？苦路嘞，多的多差，容易失望乌。苦啊！到底啊不，帮我把抓了，帮我把抓人，让你改善了面问题。阿公啊，咱俩好低落了。没事，三秒钟，我是有事的。都阿丢了，没表弄啊！那靠没让表来滴嘞，都阿下来表呢。啊，放下来，到时候背着表那边。我妈哩，我怕你两边没那么丢，新鲜嘞。你哟，表没背有嘞，都丢了没表呗？都叫他留给你嘛。我讲哎呦，风色微微的，都家里没有啊，屋里我不睡不了啵。哎呀，这个红鸟叫么？都新鲜跳大片嘛，都看呗。哎呦，我这天不然。啊，我妈来呗。来，表，嗯，拍六年了，家里没有啊，我放下来十六年，我不留老么了，表。碰啊，爸爸背断了啊，姑姑爷。要不你把黑色洗出来吧，没碰色表的压力也好。没开脑袋瓜，俺们业务没谁做那个看嘛瓜。哎呀，你玩的嘛都，谁没做过你嘛？啊？那瓜，都没人了嘛，最有本钱的，小表来留下呢呗。我光管这个，啥么啦瓜？妹妹也不把你顾得，
ငါညာပြောရင်တော့သူရှုံတာမဟုတ်ဘူးဟိုနေတော့တော့မနော်သူလိုက်ခတ်မယ်ပြောတော့တော့မငါမနဲ့ချော်ပြီးထားခဲ့ရတယ်ဆိုရီကွာငါမင်းငါရှင်ပြောခဲ့နေတယ်ထားလိုက်ပါတော့ကွာခုမှလည်းဘာမှမထူတော့ကွာအေးရမင်းဒီတော့ရပါလုံးကိုငါရိုင်းမလို့မဟုတ်ပါဘူးနော်ပြောကွာလမ်းမှာပြဿနာတခုရှင်းခဲ့လို့ပါကွာမင်းရိုက်တော့ပါထူမှာရိုက်ရုံပဲရှိမှာပေါ့ပြင်မင်း iPhone တို့ပြန်ပေးလိုက်။အားစိတ်ကူမပြောင်းရင်မင်းတို့ပြန်ပေးလိုက်။ဖေး။အဲ့ဒါပြဿနာရင်ချတာလား။ပြင်ဖေးပြင်ခင်ဗျာအနောက်ဆုံး။တော်သေးရပါကွာ။6လောင်းနဲ့ပြီးွားလို့ပေါ့ကွာ။ဒါပေမဲ့ပတ်စံတော့ပေးလိုက်ရတယ်။တကယ်ငါစိုးရွာ။ဒီခက်ကလာမကောင်းတော့ဒီလိုကလေးတွေကနေရာတိုင်းတွေ့နေရတယ်ကွာ။ဖို့ကမလေးတော့ကန်ကောင်းရတယ်ပြောရမယ်။ဒါနဲ့မေးပစံတွေပြန်ရမယ်ပြောတယ်။အဲရေးမကြည့်ပါဘူး။သူပြန်ပေးရင်လည်းယူလိုက်ရုံပေါ့ကွာ။ငါတန်းကူညီလိုက်ရတဲ့ပုံပါပဲ။အဲ့တက်အရေးကြီးတာအခုပြဿနာ။ငါနဲ့တွန်းနေကြမှာ။အမေတဲဝင်ရှုပ်တော့တေးကြတယ်။ဟိုတယောက်ကလည်းဆက်ဆက်ထိမခံနဲ့တော့ပွဲတော့လှပြီထင်တယ်ကွာ။ဟောမင်းပြောလို့ဒီလိုကိစ္စတွေကသိရတာပေါ့။ဘာဖြစ်ဖြစ်ကွာ။စင်မြောမှာไอ้เบื่อตนาเนี่ยอารมณ์เตยคันมินเนาะมินโดดลูกกูเบื่อตนาไปโหป่ะว้ามินอ่ะเมเมค้านอยู่แล้วงาหลบไปนี่อ่ะป่ะเฮ้ๆๆๆเอาซะเลยสิอะไรมึงทั่วๆมาเนี่ยจ้าล่ะโหปั่วกว่าตรุบอกรู้สิแล้ววนมาบอกเนี่ยနားလည်းနားထောင်နေတယ်ဗာမြေဘူးကိုယ်ခန်းထဲမှာဝင်နေတဲ့ရတဲ့ကိစ္စကိုအမေကလည်းမကြားသင့်အောင်ဆောင်းတာပဲဒါမဲ့ခဏခဏဆိုတော့တမီးလည်းစိတ်ပြက်နေပြီအဲ့လိုကြီးကြားနေရရင်လေအိမ်မှာကိုမနေချင်တော့တာကိုကိုကတော့ဟုတ်တာပေါ့အပြင်မှာနေလို့ရတာကိုဒီအဲဘူးတည်တယ်ဒါနေပါအောင်ဟိုဖုန်းကဘာဖြစ်လဲတော့အားတော့မသိနေတော့ဘူးလားအားကုန်သွားတာမဟုတ်ဘူးကိုကိုရဲ့လွတ်ကျပြီးတော့ပါဝါပိတ်သွားတာဟမ်အဲ့အိမ်မှာဖုန်းလည်းအများကြီးရှိပါသေးတယ်။ဟိုဟိုနေ့ကဖုန်းလေးရောရှိပါတယ်။ကိုကိုပေးထားတဲ့ဖုန်းကခင်းစောဖို့ပဲထပ်ထားတာ။နောက်ထပ်လည်းရှိပါသေးတယ်။ဘိုးလေမနေ့ပြောလို့ရှိရင်တို့နေ့ကပြောမအောင်ရတော့မှာ။တနေ့တနေ့တို့ကိစ္စတွေကြီးပဲ။ကျတော့အာယုံတော့ပြန်လာကြပြီလားအခုပဲဖုန်းဆက်တော့မလားထိုင်လာမိသားစုဆုံးအညီထမင်းမစားရတာကြာပြီလာပါလာထိုင်ထိုင်ဟာအင်းသူစားနေမလားဖေရိုရဲ့ပြဿနာအကြောင်းဒါတို့သမီးတို့ဂီမဆိုင်တယ်လို့ဖြစ်သွားတာတောင်းပါပါလူကြီးဆိုဒီလိုပဲတခါဒီပြဿနာလေးရှိတာတပါးွာမကျွန်တော်အရေးမကြီးပါဘူးဒီကတရာဝီဆန်ရပြီကျွန်တော်အိမ်မှာနားပူလာလို့ရှိရင်ပြန်မသွင်းနိုင်ပြရတယ်အိမ်ရှိရလေအိမ်မှာနေပေါ့
မီလေးလာမီလေးရပိန်တော့အာလူလေးချင်စနေတော့ထုံးနေခရိုင်ဒီချိန်ကျုံတော့ရောက်တယ်။ဘာပြောစရာရှိ။မရှိပါဘူး။တော့နေတာ။ဒီနေ့မင်းရောပဲသွားစရာရှိ။မရှိရင်နေလေသာအထူးစားမလား။ဟုတ်စလိုက ဖို့ခဏခဏမခေါ်နဲ့။ငါဘာမှပြောစရာမရှိဘူး။ဒါပဲ။အော်ရင်အချင်းလေးနဲ့ဒါလည်းလား။ကမလေးနဲ့ကိစ္စပြီးသွားပါလားဒါဟမ်ဟာလေမမေကတော့မင်းမပေးတာလို့မဟုတ်အော်မအေးကိုမရွက်စားမှနဲ့ပါလေဒါအိမ်တော်ပြုတ်ကျင်နေဆိုရင်ပြုတ်လို့ရတယ်အဲတခုပဲသူ့လိုမိန်းကလေးမျိုးမဟုတ်ရင်ပြီးရောမေအဲ့သူ့လိုမိန်းကလေးဆိုတာလေမမေဘာနဲ့ဘယ်လိုတိုင်းတာပုံမှန်မိန်းကလေးမျိုးပြောတာလေဒါရိုးရိုးအေးအေးလေးဖြစ်ရမယ်အရှက်သိက္ခာရှိတဲ့မိန်းကလေးမျိုးဖြစ်ရမယ်။မဆန်ချမ်းသာစရာမလိုဘူးလေ။သူ့လိုမိန်းကလေးမျိုးကိုသာအမေချွေးမှတော်ရမယ်ဆိုရင်ကိုကိုကိုသတ်သိမ့်မိလိမ့်မယ်။မမေရလေပို့ပို့လုံးရတယ်လား။ဒါမမေကိုမလောင်အောင်လေးသားရဲ့။မေပြောတာလည်းဟုတ်တာပဲ။လူဆိုတာအစဉ်အတန်ဂုံသိက္ခာနဲ့နေတာလေ။ဆွေမျိုးအတိုင်းဝိုင်းနေကြမှာပြေပြေမျက်နှာမပြည့်ချင်ဘူးသားအဲ့ဆို तू ကအဲ့လိုတွေမရိုက်တော့ဆိုရင်ရောမေးရတဘောသူမှမဟုတ်လို့လားတော်တော့သားအခုလို့မေးတာကိုတော်တော်လွန်နေပြီသူ့အကြောင်းထပ်လည်းမပြောနဲ့နားလည်းမထောင်နိုင်ဘူးဒါပဲသားလေးဒီနာသာစိတ်ရှုပ်သားမှာကွာနာသာအတွက်ကလေမိမမရှားဘူးမင်းမိစိတ်တယ်ကိုလည်းသိရတယ်ဘယ်ရလဲဘယ်ရတော့ဟုတ်တာပေါ့တော်တော်မမေ့စကားမှမဖယ်ရှားနိုင်တာမမေ့ရသူ့ကိုမင်းသမီးဆိုတာထက်လေဒီတိုင်းအတလောကြီးတက်တက်ကြီးကိုကြီးညပြနေတာမုန်းနေတာပြောရမှာတော့အားနာတယ်ဖဖင်နဲ့မေမေကပြန်အဆင်ပြေနေပြီပြီးတော့လေသူတို့ရံဖြစ်စကားများတာကိုလည်းထပ်မကြားကျင်တော့လို့အမနားလဲမလားအဲ့အားလေးပြောချင်လို့ကျေးဇူးပဲချက်ကညှိပေးလို့ရပါတယ်။ဒါပေမဲ့ကျွန်မစဉ်းစားနေတာအဲ့တော့လေလက်ခံလိုက်ရတော့ရေဒီကြောင်ညာမျိုးကတွန်းနေမှာအဆင်ပြေမှာမဟုတ်လို့ကလူပညာကြီးကြောင့်ဆိုရင်လည်းထန့်ညှိပေးမယ်လေ။တွန်းလို့ခြင်းတဲ့ဈေးတိုင်းဖြစ်စီရမယ်ဗျာ။ဟုတ်ပြီလား။
ဈေးကြောင့်မဟုတ်ပါဘူးတော့အခုတလောဝိတ်နေနေတက်နေတော့ဟိုရိုက်ရမယ့်ကြောင်ညာလည်းခန္ဓာကိုယ်အလှပေါ်တဲ့ကြောင်ညာဆိုတော့လေဒေါက်တာစီတဝဝင်းနဲ့ခွမ်းနေဦးမယ်ကျွန်တော်အဲ့လိုမထင်ဘူးနော်ဒါဆိုလဲဟိုကျွန်မအချိန်တလာတော့ပြီလေအဲ့တလာအတွင်းမှာကျွန်မဂျင်းဆော့ပြီးတော့တခြားခန္ဓာကိုယ်ထိမ့်လိုက်မယ်ဟိုရိုက်ပေးချင်လို့ပြောတာနော်ဟုတ်ပြီလေတော့ရိုက်ပေးမယ်ဆိုရင်ကျွန်တော်စောင့်ပေးပါမယ်ကဲအဲ့ဒါဆိုကျွန်တော်တို့ဒီဖြစ်ပြီနော်တော့ဘယ်တိုင်ကြရဆေးရံဝင်လာပြီးခန့်လိုက်မယ်ရပါရဲ့အေးစေးပေါ့အဲ့ဆိုကျွန်တော်တို့ပြန်လိုက်ပါဦးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကောင်းပါခင်ဗျာဟုတ်ကဲ့အခုကြီးကပြန်ရဲတော့ဘူးလားတချို့အဲ့ဒါကြီးတွေတော့ပြန်ရဲနေကြပြီနော်တော်ပါရမရိုက်တော့ပါဘူးနားလဲစနဲ့နားလိုက်တော့မယ်အဲ့တိုင်းလောကကြီးတွေဖြန့်မွင်ကြတော့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တော့သွားခွင့်ပြီပါဟုတ်ကဲ့ကောင်းပါခင်ဗျာကောင်းပါကောင်းပါဖြစ်တော့သမီးသမီးကိုပြောအောင်မယ်ကိုလည်းနာမည်ရတဲ့မင်းသမီးတယောက်ဖြစ်နေပြီလေကွာနောက်ဆိုလို့ရှင်အဲ့ဒါမျိုးရင်မရိုက်ပါနဲ့တော့လားဖြစ်ဖြစ်ပေါ့လေးလေးရဲ့သမီးကအရှင်ရတော်လေးလုပ်နေရတာလေဒီလောက်ကပြိသက်လက်မခံတော့ရဲ့ဘလောက်လို့လို့အဆင်ပြေမှာမဟုတ်တော့ဘူးလေးလေးကလည်းဒီလောကကြောင့်မသိတာလည်းမဟုတ်ပဲသမီးကိုရှော့ဖို့ပြောတာပါပြီးတော့လူတွေကဟိုဒါပဲရိုက်တဲ့မင်းသမီးဆိုပြီးတော့ဒစိတ်ကတ်သွားကြမှာစိုးလို့မလေးလေးလေးရဲ့ကတ်ချင်တယ်လို့ကတ်ပါစေသမီးကပိုတော့မှကတ်စေချင်သေးတာဒီမှာအဲ့လိုရိုက်တဲ့အတားတွေထဲမှာလေသမီးကထိတ်ဆုံးဖြစ်ချင်တာလေးလေးရဲ့ကျန်တာတွေအာယုံနဲ့ထည့်မိစမ်းပါနဲ့အလကား virus တွေအားလေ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 းတို့သမီးကားတစ်စီးထပ်ပြီးတော့စီစဉ်ပေးထားသေးရဲ့နောက်နေ့ပွဲစားရလာပြလိမ့်မယ်နော်ဒီမှာလော်ရီရောမလို့ပါနေသမီးရဲ့သမီးတို့အခုလိုနေနိုင်စားနိုင်မှုသမီးအလုပ်တွေအများကြီးလုပ်အောင်ပါလေးလေးရဲ့လေးလေးကိုသမီးကကျေးဇူးပြန်ဆက်အောင်ပါလေလေးလေးတခုပဲပြန်လုပ်ပေးရမှာသမီးကိုနားလဲပေးဖို့ပဲကျန်တာတွေအာရုံနဲ့မထားနဲ့နော်Hello? ဟောပါရဲတော့မ။ဘာပြောလိုက်တာလဲမသိဘူရှိရဆိုမြန်မြန်ပြောအန်တီကျမဟိုဘက်မှာရှိတယ်ရှိတယ်ဘာပြောမလဲဆိုတာသိပြီးသားဖြစ်မှာပါလူကိုယ်တိုင်ပြောချင်လို့ကိုလာခဲ့တာဇင်မင်းတက်ကမင်းအတွက်အဆင်ပြေမဲ့ယောက်ျားမျိုးမဟုတ်ဘူးအဲ့တော့မင်းတို့ချင်းကိစ္စကိုရပ်ဖို့လာပြောတာတခုခုတော့လွဲနေပြီထင်တယ်စင်မင်းတက်တဲ့ကိစ္စမှာကျမဘက်ကစပြီးပတ်သက်ခဲ့တာမဟုတ်ဘူးနော်အန်တီအခုလဲကျမကသူ့ကိုဆွဲထားခဲ့တာမဟုတ်ဘူးဆိုတာအနည်းသိရမလားအဲ့ဒါလည်းအရင်ကြည့်ပါဦးငါဖြစ်စေချင်တာကငါသားလေးနဲ့မင်းထပ်ပြီးတော့မပတ်သက်ဖို့ပဲကျန်တာရင်သိချင်အဲ့ဒါတွေကအန်တီတာကိုအန်တီတော်ပြောရမှာလေ။ကျမနဲ့ဘာသာလို့ကျမကိုလာပြောနေရတာလဲ။ဘာလဲ။အန်တီတာကျမကိုလက်မလွတ်နိုင်ပါဘူးလို့အန်တီပြောလိုက်လို့လား။အန်တီတို့တာမီချင်းပြဿနာပဲ။ခုခုရှင်းပေါ့။ပြောစရာရှိတာတော့ပြောရမှာပဲ။မင်းငါ့ပါ ው ။ဟင်။ညူဆွဲတိမ်သွင်းထားလို့။ငါ့ပါလေကယူမှုဖြစ်နေတာလေ။မင်းတို့ပဲတည့်ပြောရမယ်ရှင်းရှင်းလေးပါမင်းငါသားကိုလက်မခံရင်ပြီးနေပြီ
ဒီစမ်းမအောင်အတီးရအန်တီတာကလေးလားခလေးဆိုရင်လည်းအခန်းထဲတော့ခတ်ထားလေကျမစီကိုမလာခိုင်းနဲ့ပေါ့ကျမရရှင်းနေသူဒူးထောက်ပြီးသိအောင်တောင်းမှလဲကျမအလုပ်ကိုမရှက်နိုင်ဘူးသိပါတယ်မင်းစိတ်ရင်းကို ဒီလို မိမ မျိုးอ่ะလေ तू အလုံး ਨੇ ပတ်သက်လာရင် ဘာ ကို မှ လဲ မဲ့ မိမ မျိုး မဟုတ် ဘူး ပြီးတော့ သား လေး ရာလေ तू အတွက် ဘာ မှ မဟုတ် ဘူး တဲ့ အဲ့တော့ သား စဉ်းစား လေ ဖြစ် နိုင် မလား ဆိုတာ ကို သူလာပြောတဲ့ဒီတိုင်းနားထောင်လိုက်ပြီးနေခဲ့စားတွန့်အောင်ဘာလို့ရှောက်ပြောလိုက်ရလဲနားထောင်ပေးရအောင်လို့သူလာပြောတဲ့စကားတွေကနားထောင်ခြင်းစရာကောင်းတဲ့စကားတွေမှမဟုတ်ပဲတွန့်အောင်မစော်ကားအောင်တမေပြောသွားတာလေတကယ်ဆိုရင်ကိုတက်ကတော့ကိုတက်အမေကိုစားတွန့်အောင်တောင်းမှာမဟုတ်မေလွန်းတော့ကိုသိရဲ့တွန့်ဒါပေမဲ့တွန့်အောင်မဟုတ်တဲ့စကားတွေမပြောနဲ့လေရှောက်မပြောနဲ့လေကိုအားလုံးပို့ဆိုးဖို့ပဲ
ကိုကမင်းအတွက်အနာဂတ်မဟုတ်ဆိုတဲ့စကားကိုဘာစကားလဲကို့မေကို့အတန်ဖိုင်ဖွင့်ပြပေးပြီနော်တော်အော်အလိုကြီးလားဟုတ်တယ်လေကိုတနဲ့ကျမရေရှင်းမှမဖြစ်နိုင်ပဲတော်မင်းကို့စိတ်တော်လုံးနေရလားဟမ်မင်းပြောကို့အချစ်တယ်ဆိုအချစ်လူကြောင်ပြောမယ့်စကားရည်လားဟမ်ပြောလေไอ้กองดูกูตัดติเสียไม่รู้ว่ากูตัดหน้ามาไม่ใส่บาบอกเลยต้อเมกูซะซันน่ะอย่ามาหอดอเนาะกูก็ไม่รู้อะแกนเลยบอกเลยบอกอะเมกูกะซ้าเนี่ยล่ะเมกูกะซ้าเนี่ยลาโลชินทินจินดโลทินโลยะเลยเนาะจม่าบาตะคู่มาတော့မဟုတ်တာမလုပ်တာจม่าပြောရဲအားလုံးအမှန်တရားတွေပဲဟာမန်တရားလားဘာမန်တရားလဲဘာမန်တရားလဲပြောလေပြောလေဘာမန်တရားလဲလို့ရှစ်ဖက်တော့ကျမစော်လေစော်လေခဏလေဟုတ်တယ်ရှင်ပြန်လိုက်တော့ရှင်ပြန်လိုက်တော့လို့ sorry တော့ကိုရဲစိတ်တော့ပါနင်းနေဘလို့ပတ်တန်အရှင်းမကြည့်ဘူးထားလိုက်တော့ဘောက်ထားမှာလေငါတို့တိုးလိုက်တယ်ငါမင်းလုံးနဲ့မြင်လိုက်တယ်နေပါတော့ဟာထားလိုက်တော့လို့ပြောနေတယ်ကိုယ်တည်းရှင်းပြလိုက်တော့ပြလိုက်တော့လေရှင်းပြတော့လို့ကျွန်တော်ပြောနေမလားဒီကောင်တော့ဘာလဲချက်သားလေးကြီးဆော်လေးတင်ငါစီလာတာမလားထဲဝင်တော့လားလာလို့အကိုအန်နီယာပေးလိုက်တဲ့ပတ်စံကိုလည်းပြန်ပေးခြင်းလေးသမီးပဲကိုလာပေးရမယ်။ဟောညီမခဏလေးနော်။ဟာရှစ်။ဝါလိုက်ပါမမေရေဖဖေကမမေကိုချော့နေအောင်။တကူတကမသွားချင်ပါအောင်။နားကြုံလို့မလား။ကျေးဇူးပါ။တော့တခြားချင်မာတော့စောက်ဘူးလေ။ဒီချင်မာတော့ဘယ်မှာစောက်။စောက်တော့မှန်တည်တာပါလေ။ဒီဘော်ကြီးလည်းလည်းနဲ့ပဲရဖျားပြီးတဲ့ဘော်ကြီးအခွေလုထားထူးထူးဆိုတာအိမ်မှာငြင်းချမ်းနေရတော့ဘာခဏတိုင်ငြင်းချမ်းယူထားတာဘာလို့မသိဘူးဒါမဲ့ကြားရခဲ့တာရှောက်ဖုံးမျိုးနေပါလို့လဲဆိုတာနေကိုယ်တိုင်လည်းသိတယ်ငါလည်းသိတယ်ဆိုလို့အတခါတည်းပြောထားလိုက်မယ်နော်နေစိတ်ထင်ရရှောက်လို့နေမယ်ဆိုငါစီဘယ်တော့မှမလာညမောင်ရီဝီတျောက်တိခွေမောင်မိုင်းလို့နေတဲ့မိုးရေအုံမိုင်းလို့နေစေသူမစင်နာစင်လေးပဲငါစွထွေကိုထိတ်မရတဲ့ကိုတီအတာနဲ့စမေးချင်နေတော့အပြင်း